Yadra Shisa Yama Lilo Udara Dwayne Nakhane Sintu Aoye Dagabalo Nakhani Chetla Jalo Sachawala Mezo Namme Ninzi Yampavye Nimyalo ก็ได้สวยโอ้ก็ได้ไม่สวยเกินโอ้ยเอาช่าแล้วอีเด็กก็ตัวใหญ่ผมก็สาบิ้งสาบิ้งดีที่ไหนพูดเด็ดเด็ดบ่พูดเด็ดสวย เสร็จแล้วเนี่ยนี่สิเราพลุเลยเอาที่เพชรสิเพชรก็หาไปผู้เรียนไอ้หาไปออกมาแล้วว่าผู้เรียนเนี่ยใจด้วยนะผู้เรียนตัว
ေးစီပေါ်တယ်ဒီစီရှိတာရှိရပါတယ်ไฟတွေเนี่ยเปลี่ยนซวยอ่ะมันเป็นไล่ชื่อเลยเอ็มอัพไลด์อ่ะโซเล่เยอะแล้วได้มาเลยอ่ะแล้วเราเบสเลเวลนี้สั่นทั่วเลยတော့ပေါ်လာမိအောင်ပဲပေါ်လာမိရည်တဲ့လေးလည်းဆိုတော့ဒီနေ့လည်းမရဘူးတော့ပြေးပြောက်နေတယ်ရတယ်เบสที่ชี้ทุไลนี่ตัวนั้นแหละเบสไซก็ดูเราก็ดูเนาะไอ้นี่ไซดิเปลี่ยนแปลงไว้แล้วถ้าเบสอีบีออโน่บ่ตะไคร่แปะเข้าชื่อมาชื่อพี่ได้ฟอร์มเข้ามาชื่อพี่ได้วัสอะด้วยนี่ชื่อผู้รู้เลยอ่ะอะด้วยนี่ชื่อผู้สุตรีดีกว่าไปอ่ะเว้ยปิดตาเนี่ยเนี่ยตัวอ่ะอ่ะคิวดิเออว่าไปอ่ะจะว่าไปเลยกูไปได้ไปได้ไปตาเนี่ยตัวเลยမဒီရီရမဒီရီမဒါလာဟုတ်တော့ဘူးလေတော့ရဲ့လာလိုက်ကြည့်တယ်ကောင်းတော့ကိုယ်လည်းဘာလို့ပါလဲ။အဘယ်ကြည့်လဲ။ကိုယ်လည်းပါမှာ။ Okay ။နောက်ကဟာရင်လည်းထက်နေပေါ်ရပါလေ။အဲ့ဒါတတိယရယ်ဆက်ထားတာ။ဒီကိုယ်လည်းဘယ်လိုမှတ်ကြ။ဟောရင်လည်းရောရလားလို့ပေါ်တယ်။ว่าจะรู้พี่อาวอนี่ไล่ป่ะอาวอบลูรีมีเดียไปอาวอบลูไปยังก็ไม่ได้วอเนี่ยไปยังไม่ล่ะแล้วเดี๋ยวดีใจนี้จ้ะแล้วบลูมั้ยนี่ตัวโดอ่ะ5ปีเลยเว้ยจะฉะเอาบลอ10ปีดิเซน10ปี10ปีฟูดินแดกก็แทบไปโดออกฟูดินแดก
ားတွေကကိုလည်းလည်းလုံးလုံးကြားတွေကလည်းလုံးဟောဒါလေးပဲရှိတယ်ဒါလည်းဒါလေးပဲရှိတော့ကြောင့်ရှိတော့တော့လက်ချောင်းမရှိပြန်လည်းပေါ့လေဟိုလိုက်လို့ပေါ့လေဗျာဆုံးပါ့ဒီဖေ့စ်ဘွတ်ကတော့အနေလုံးရောက်ပါလေ14လုံးလုံးလေလုံးလေဆက်လုံးလေစက်ပြီးဆက်လေလေလေလို့တတိဒီမှာတတိဒီမှာပြင်းပြင်းပေါ့ပြန်နေဖြစ်နေတယ်တကယ်က3လုံး6လုံး4လုံးဟုတ်ပါတယ်လေလို့ဒီဘင်းနေအောင်ပါအာဝဘမအားဝတ်တယ်ဘယ်ညောင်းလာဝတ်တာလေဘုလမောဘုလမောရိုးတော့ကျွန်တော်ကရှိတာ3ပေဆိုတော့ဒီကောင်ဘေးနဲ့ကိုတပေပြန်ပြပဲတွေ့လာ2ပေကြံမယ်နော်ညီကြီးက6လမပဲတွေ့လာပြအားဝတ်တယ်136လင်းကုန်ကလေးဆွဲရမယ်အားဝတ်ဆွဲရအဲ့ဒါဘယ်ရောက်မှာဆွဲဘယ်ရောက်မှာဆွဲရအောင်ပါလေဆိုရမယ်လည်းရန်အောင်ပါလေဆိုရမယ်ဟောလည်းရန်ရှိရင်ဘင်းရှိတာပဲဘင်းအောင်ပါဆိုရရင်ဒီမြေကြီးရဲ့ပြင်ထွက်ဆိုတာအဲ့ဒါကတော့ဝေါ်ဆွဲရမှာမသိနေဝေါ်လို့ပါလေဘာလို့ဟောဟောအတည်းအကျူရီကိလောက်လာတယ်ကျွန်တော်ကအာဝေါကကုလမဝေါ်ရဲ့ရေးပြပါတယ်ဒိန်းနီးဝေါ်တယ်ဝေါ်ရီကြီးတန်းစီကြောင်ကုလမလိုဒိန်းနီးဟာလားဆွေချာကမေးချာလို့မရောက်ဘူးဆိုရင်လည်းဒီခုခုရောက်နေတာပါ။ဟာရေเออล่ะกัปปะกันเออว่าอะไรมาเจ้าของเออเลลงไล่ไปสนุกโหดมาก
ပြောလိုက်ရင်ကုန်လိုက်ပြောပါလေ။အဲ့တော့ဒါလေးနဲ့လုပ်မယ်။ဒီမျိုးဒီမျိုးဟာအဲ့တော့ဘာလဲဘာသာ rename ပေးလိုက်01 4အကူလမရဟတ်စီပါပြေးအောင်ပြေးလိုက်ပြီနော်အဲကြောင့်အတူကလေးကြောင့်ဒီဦးဟာဟောကူလမအာ01ก็ได้จะพอแล้วก็พอแล้วมาเนี่ยโอเคอย่างว่าอย่างว่าบาอย่างนี้ไปเดี๋ยวนี้เนี่ยเอาหาชมาเลยมองอย่างขึ้นมั้ยอ่าออกมาพอมั้ยอย่างว่าလည်းမို့လည်းလည်းလည်းယူနေပေါ့လေဆက်မတော့ပါအိုးမြင့်ဒီပုံလေးဒီပေါ့ပါဘလို့စကြီးကလေဒီမှာလည်းဥပဒေလို hash ကလာနေပေါ့ဒီ config button ပိုင်းလေးထားလိုက်ပါဦးအဲလေမဒီကြီးရေဟာရှိဦးလေโอเคนี่ไลน์นี่โอเคนี่ยายาโหอย่าเจ้าอู้เลยไปแล้วกูแล้วยายาจะเล่นนี้หมดเสร็จแล้วก็น่าตัวเสร็จအဲ ground blue ပါပဲဆရာ CD ဖြစ်ပါဘာကြီးဒီလိုဘလောဘလပြန် ground blue off ကိုကျွန်တော်တပေးချလိုက်ပြီနော်ဟောဟောအခေတချရတယ်ဟောစံတောင်းလိုက်မယ်ဆိုရမယ် VO set ချလိုက်ပြီ။ဒီဥစ္စာကတပေချလိုက်ပြီ။အဲဟောကတော့အောက်ဆင်းမှာလား။အောက်ဆင်းမှာတော့တက်နေဆိုရင်ဒီမပေါ်ဘူး။မဟုတ်တော့ဘူး။အဲ့ဒါသူ့အမြင်ကတော့နှစ်ပေပဲရှိ။နှစ်ပေပဲဆိုရင်နှစ်ပေပေါ့။လည်းပဲလည်းလည်းကြာဒီဘင်းနေအောင်ကိုလိုက်ဆိုင်လက်ပြီးချတော့မိုင်းနဲ့တော့တက်ဟာတော့ skip ကတော့လေးရပဲနော်သွားပေါ်
ဖြစ်ကြည့်တာပဲ။ဒါကလည်းကြည့်ရမယ်။ဟုတ်သေးရမှာတော့လို့သေးလား။လည်းနေပြီရပါဘာမှမသိဘူးကြီးဒီမင်းအောက်ကိုရောက်ဟောဒီအောက်ကနေပြန်ပြီးလုံးလိုက်တာတည်းနဲ့ဟောတော့ပြန်ရမယ်0ထားကြည့်အောက်ကနေသူက depth နဲ့ဆိုတော့အောက်ကနေပြန်လာရောက်ရအောက်ကိုဖြစ်ရအောင် natural ground တွေကိုဖြစ်ပါအောင်ဒီလိုထားတယ်အဲ့ဒါပေါ့ဟင်အော်သူကဘေးဆက်နေလို့မြင်အောင်အောက်မှာသွားပြန်ပါအော်ဒီမှာပြန်တော့ဖော်လေပဲကဟောပြပါနေပြီအဲ့ဘယ်နေပါ့မလဲဘာလဲတကယ်ဟောဒါအပေါ်ထက်သွားလို့ထက်တော့လေညာဟုတ်ဒီလိုပဲအားဒီဟောပြပါနားမလဲပဲလေဦးပြနေအဲ့ကြတော့ play line level ထက်တူလိုက်ပါဒီအာဘောလေပဲနော်အဲအာဘောလေပဲထက်တူတော့အော်ဘင်းနေရာပေါ့ပုံမှာမဟုတ်ဘူးဘယ်လိုလုပ်ရမလဲဒီအာဘဲဆွဲပါရမဆွဲလို့လည်းပေါ့အဲ့တော့လည်းမပေါ်ပါဘူးကွယ်ဒီလိုပဲဆိုရင်ရတော့တန်းနေဆိုရင်တော့ဒီထဲမနေရဘူးလက်ပေးအလုံးလုံးလေးဟုတ်ကဲ့ဒီလည်းလုံးသုံးပြီတက်ကလည်းသုံးပြီလက်ရဲ ground level ဆိုရင် ground level ဆိုရင်မြင်းတိုင်းနေပေါ်ပါဟုတ်ရယ်။ဒီနေ့ကြိုးပြတက်လာတော့ဒီကြီးရတယ်။ဒီကြီးရနေပြီနှစ်ပေတက်လိုက်မလားအဲ့ဒါဘာလို့ထူလဲ။ဘင်းနေထူ။ဟုတ်။အခုလည်းမှမှန်လေ။တက်နေမဟုတ်တော့ဟိုက်နေ။ရရရရ
别人家一样。我也要把累了我都退了。我都得熬我呗。你本来呢，就是个老奶奶皮啊，还好是吧？那没，那个偏偏好那个，偏好那个走了才不嘛。哦，你几天来的？你几天不错，你几天？我爸爸的包，你往哪种包？啊，我还要哪种包皮的？啊，盖着的皮皮的盖。不要我，都不要来。你用它的，你也理解吧。你这叫包来的，你这是叫欧包。哎呀，这吃的南美的，最南美的，奥数一波。奥数一波的，没得叫没得生的都要改。一点也没有。
ားရဲ့ရှိတဲ့လောက်ပဲထားလိုက်မယ်ရှိတဲ့တော့ကြိုက်တယ်စနေပေပဲကြိုက်တယ်ဟောအောင်ရှိတယ်ဟောလေးပဲလေးအဲ့ကဲ့ဆက်နေပြီဟောဆက်နေလောက်မှာပဲနေပြီအားကြဘင်းတဲ့ဘာအောင်ကြာဒီဒီချက်တော့ကြည့်တယ်အားဒီပဲကြော်တော့ငါဘလို့ရွှေ့ရလဲ။ဖြတ်ပလိုက်ပါ။ဝတ်စ်တီ။ဝတ်စ်ပါ။ဆေးရောင်းလဲ။ဒါရီယာ။ဒါရီယာဆွဲလိုက်ပြေးပြီးသားရယ်ဘာလဲကောင်းလုပ်ပြန်ဟာဘယ်ဘက်ကနောက်ဘက်ကနောက်ဘက်ကပဲနော်နောက်ဘက်ကစပန်ကျဲတယ်ပဲဖြတ်ကျဲတယ်ပဲတော့ဟောပြန်တော့နှစ်ပေပါတော့နှစ်ပေတက်အဒီဘင်းလေးဒီဘင်းလေးကဘင်းတက်ကကြီးပါအောင်လည်းပါပဲလေဟုတ်ကဲ့အဲ့ရှိရောက်တယ်အဲ့ဒီတွင်နေရတယ်ကလေးတို့ကြောက်တယ်နေရာရဲ့ဆက်ရှင်ဖြစ်ကြည့်ဒီနေ့ဟောဒီနေ့ဗတ်ဒီနေ့ဟာဝေါ်ရေဗတ်ဟောဒီဗတ်ဒီဒီနေ့ဟာလည်းကြည့်မြော်ထားတယ်နည်းနည်းဝါပို့ပါပေါ့အေးချော်လာရှင်းလေးစပတ်မယ်ရောင်းလာနေတဲ့ရဲ့အချက်တစ်ပြေတော့ဧတရာဇင်နာပြီးပြီဒီတော့ဒီက ground level ရဲ့အထက်နောက်ပြီးပေါ့နော်ဒီ line တွေအထက်မှာပါတယ်ဘာလဲဖြစ်ဒီ line တွေပတ်ပြီးတယ်ဒါတွေပတ်ပြီးတာပြ
拿来办吧。哎，你都受不了。快来啊！你别把给大佬打的呗。你那也就管理办，俺们家也比皮，也不太懂。你这年纪来了，干嘛还不买点药来呀？啊，这样我来呀，看来在看着我。地板，还是轮流的，也对的。哎呀，我过了地板。那这些月饼都没要了，一公里我算一下，看你的话臭不？没人带你，这里的娃娃，那也得带你。需要人教了，教了没？一个月都干不了，好的了。Questo è il video, la mia rete non mi viene.
ဲ့ဟယ်လို啊，对。你给找不着了。你那个。哎呀，没过。Maybe they have a little boy. My boy. No. Oh, yeah. My boy. Oh, yeah. Oh, yeah. Hey, I got.တက်လာရင်ပေါ့ဘော်ဒီကိုပေါ့သွားလိုက်ဘော်ဒီကိုသွားပြီဒါတက်မှလာတယ်အဲဖက်ရှာနေပြီဒီပြီအဲဒီအဲဒီဟိုဘာလို့ရှိတယ်အဲ့ညစက်ချောင်ဘာနေဝက်တည်းကပြင်းမြောင်မရဘူးမရတယ်ဆိုတော့ဂျူလီဂိတ်ပေါ့တို့ရဲ့ပေါ်တီကိုဟာရောက်သွားတယ်9 5 8 9 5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  5 8 9
ဒီမီဒီယာကိုလည်းပြောရတာကစာရောက်ဒီဂရီနဲ့ပြောဖို့လက်မနဲ့ပြောတော့ဒီနောက်ရင်ပြောမယ်ယူနေဒီအရေးကြီးပြောင်းသာအဲ့တော့လေဝက်တဲ့ဟိုက်တဲ့ဒီကူရတယ်ဝက်ကဟောရပါဝက်ကချောင်းလဘသောတရားတော်ကြီးပြခြင်းတရားပါဒီဟာ 25.4 လေလေးလဘအဲ့ဒီစားလိုက်ပေါ့လေးလမ်းပါ
လေးလည်းမရောလည်းရတရားဝေအိုက်ကလည်းရတော့ရှိလာပါဗလန်တေကနကအားတဲ့ဗလန်တေကနကပါအထူးလာတယ်အဲ့ဒီဘယ်လိုအဲ့အဲ့ကိုဒီဘက်ဘက်ပေါ်နေတာတော့ဒီ25ပေါ့အဲ့ဆက်ကြီးအဲ့ချက်ဒီလိုင်းသေးတယ်ဘောတော့ point 32 plan နေရာ point 32 why 32 feature ဒါဒီ what they gonna net အတင်းနဲ့က 5.5 လောက်ဝင်တော့ 5.5 ဒါလေးတော့5.22 လာမှာအားလေးက5.22 inches ရတယ်โอเคနားဆဲရရဲ့လို့ဆဲရအောင်ရရဲ့ဆဲအောင်ဒါတော့เนี่ยคว้าแล้วเนาะมาเนี่ยแท่หมดเลยပါလေကွယ်အောက်ရွှေရအောက်ရွှေရတော့ဘာဘာလို့ဒီဦးเอาชาอะไรเล่าชาเดี๋ยวเยอะกว่าลงไปอ่ะเราจอยขึ้นตัวတကယ်တော့ဘိုးနဲ့ပါကြတယ်လို့ပြောပါအဲ့တော့ level နဲ့အဲ့ level ရဲ့ဆက်ရှိဒီလိုရရှိတာဒီဘက်နေလဲဆိုင်တော့မပြီးတော့ဒီလိုနေရရှိခြင်းမရှိဘောပေါ်ပြီးဦးရောပါဘာလို့လဲဆိုတော့၄ဘီနဲ့ရှစ်လက်မှာရှင်ရမ
ဲ့ရောင်းတဲ့ချောင်းချောင်းလေးလေးရဲ့အဲ့ဒါပြည်တယ်လေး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 ရတူလိုက်ရှင်လေးပဲရှင်တော့အန္တာပြီးတော့လေးပဲရှင်တော့အန္တာဘောလီကိုဘောလီကိုဘောလီဘောလီအောက်ရှိနေတယ်လည်းနေတယ်ပဲပါ။ဒါမဟုတ်တော့တဝက်လောက်ပါ။ဒီလိုလည်းနဲ့။ဟမ်လေးလေထိုင်တော့ဒါလောက်ပဲ။ဒီကားဆွဲမှာဆိုတော့စကဲစကဲဟိုကအန်ထရက်เอาใส่เสร็จแล้วมาเสร็จแล้วมาอันนี้อ่ะเสร็จแล้วมาเนาะเสร็จแล้วมาเออเนี่ยต้องมีเนาะเนี่ย28.5 5เนี่ยเออชื่อ8.5 5เนี่ยแล้วอ่ะเอาตรง
လည်း10000မှာပေါ့။အမလည်းဖြစ်တယ်ဘာလို့လဲ။အဲ့ဆိုရင်အဲ့ဒါကရှင်းရတာဟုတ်ကဲ့အမှန်ရှိပါတယ်ဒီတော့လည်းခရီးရှင်ရဲ့ဆယ်တယ်ဗောဗောဒီမြင်းကလာရော့တော့စက်တေတဲ့သမား96နေစက်တေအဲ့ဒါမှာ96ဒီလိုလိုပြပေးတယ်ကသမားလည်းရဲ့အဲ့လိုမြင့်တယ်တော့မှန်လေးချင်တာအဲ့တော့တော့တော့ဟာကြီးပဲအဲ့ဒါမှအလေးရအဲ့ဒါမှဆွဲပြီးအရေးလေးရခဲ့ပဲအဲ့ဒါရောက်သွားမယ်ဒါဒီအတူတူအလေးတဲ့သမား36အလေးတဲ့သမား36လက်မှချလိုက်ဒီနောက်ဆုံးတော့ဟောတဲ့သမားတရှိရှိအဲ့လိုမျိုးပဲဒါကိုပေါ်ပြဘူးလို့တော့36လမှာတကယ်တမ်းဦးမေပြပြအဲ့တော့ဟောပြီးတော့ပူလိုက်ရအောင ဒါရဲ့အဝိုင်လေးပါလေးပေါ့ခန်းသားအောင်လို့ရောရတယ်ဒီတိုင်းပဲဟုတ်လိုက်ခန်းသားအောင်လို့ရွှိုင်းချင်ပါလေလို့ပြီးတော့လုံးလို့ပြရတ
ဟာဘောလေဟာလေအခေါ်ตูรู้ไม่เอาละตูรู้อย่าဟုတ်ကဲ့ဒီကားရောက်ဟုတ်ကဲ့လေဒီလည်းလို့ဘောရရတူပါလေအာဘောလေးပြီးတော့ခဏနားမယ်ဗျာအေးရရပြီချန်လီယိုပါညာတော့မီယိုပါနဲ့လည်းရှိပါအင်းဒီဝဒနီဝဂျီအိရှ်အိုင်